မင်္ဂလာပါ CNI သတင်းဌာနရဲ့2024ခုနှစ်ဇူလိုင်30ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေတင်ဆက်ပေးပါမယ်ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့မြန်မာနိုင်ငံရင်းချရေးရဖို့အလို့ရှင်ဆုံးနိုင်ငံဟာတရုတ်နိုင်ငံဖြစ်တယ်လို့တရုတ်ခေတ်စဉ်ကနေပြန်လာတဲ့ AFP ပါတီဥက္ကဋ္ဌကပြောဆိုလိုက်တဲ့သတင်းဖိလစ်ပိုင်နိုင်ငံဟာ2025ခုနှစ်အတွက်ကာကွယ်ရေးအတုံးစီကိုမြင့်တင်သွားမယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရပြည်တွင်းသတင်းနိုင်ငံတော်သတင်းနဲ့အခြားသတင်းတွေကိုတင်ဆက်ပေးပါခင်ဗျပထမဆုံးသတင်းတပုတ်အနေနဲ့မြန်မာနိုင်ငံညှိချရေးရဖို့အလို့ရှင်ဆုံးနိုင်ငံဟာတရုတ်နိုင်ငံဖြစ်တယ်လို့တရုတ်ခေတ်စဉ်ကနေပြန်လာတဲ့ AFP ပါတီဥက္ကဋ္ဌဒေါက်တာအင်းမောင်ကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာမြန်မာနိုင်ငံညှိချရေးရဖို့အလို့ရှင်ဆုံးနိုင်ငံဟာတရုတ်နိုင်ငံဖြစ်တယ်လို့တရုတ်ဘက်ကပြောဆိုခဲ့တဲ့အကြောင်းတရုတ်ခေတ်စဉ်ကနေပြန်လာသူရခိုင်ဥဆောင်ပါတီ AFP ဥက္ကဋ္ဌဒေါက်တာအင်းမောင်က CNI သတင်းဌာနကိုပြောပါတယ်မြန်မာပြည်မှာဖြစ်ပွားနေတဲ့လက်နက်ကိုင်ပြည်ပခါဟာတရုတ်နိုင်ငံကိုလည်းထိခိုက်မှုရှိကြောင်းထို့အတူမြန်မာပြည်ငင်းချာရေးကိစ္စမှာလည်းအကူအညီပေးနေတယ်လို့လည်းကောင်းကပြောပါတယ်။ဒီကတော့အချက်သုံးချက်ရှင်းပြတယ်။ပထမတစ်ချက်ကမြန်မာနိုင်ငံမှာငင်းချာရေးဒီလိုပြည်ပခါကိုတည်ငြိမ်ကြအောင်ငင်းချမှုကြအောင်ဘလို့ချင်းဆုံးကမ္ဘာနိုင်ငံအားလုံးကိုပြောဆိုပြုကြည့်တယ်လို့ပြောတယ်။ပြုကြည့်ရလို့ချင်းဆုံးဖြစ်တယ်။မြန်မာနိုင်ငံရဲ့ပြည်ပခါတွေကတရုတ်နိုင်ငံကိုလည်းထိခိုက်တယ်။ဘာလို့လဲဆိုတော့အင်းဒီပါချင်းနိုင်ငံဒီနေ့ရေးကိစ္စမှာဒီလိုကုကြီးနဲ့အခုလေးကုကြီးဖြစ်ဖြစ်เนาะဒါနောက်တစ်ချက်က online နဲ့ပတ်သက်လို့ဒီမျိုးဘူးရစီဝါဒါရီဝိုလေးပဲပါတီလေးပါတီကောင်းဆောင်တွေကသူ့ကိုတင်ပြတဲ့ချက်ပါပါအဲ့ဒါကိုသူ့ရဲ့ချိန်နဲ့ချက်ကအဲ့ဒီရတန်ကိုပြုတ်လူလူခံရအောင်ဆုံးဖြစ်တယ်လေဘုံ online လေဘုံဘူးရစီဝါအဲ့ဒီလိုခံရတဲ့ချိန်မှာ၄၀ဒေသမှာနေပြုတ်လူလူပါတယ်ပြုတ်ပြီးတွင်စာမကပုတ်တယ်အဲ့တော့ခုနကဒီဘက်ကတင်ပြတဲ့ချက်ပါလေပါလေကျွန်တော်မှာတဲ့1027ပါမိတ်သုံးခွေနဲ့ပတ်သက်တဲ့ကဏ္ဍမှာတမလူတူနောက်တချို့အင်အားစုတွေကပြုတ်ဆိုးရနောက်ကနေပါရဆိုရဲတော့ဒါယူဆချက်ဆွတ်ဆွတ်ဆစ်တွေရှိအဲ့ဒါကိုသူကရှင်းပြတယ်နော်ပြုတ်ဆိုးရကအဲ့ဒါမျိုးနဲ့ပတ်သက်လို့မပါဘူးတကယ်လို့များဘူးရစီဝါတို့ကလည်းလက်နက်ကိုင်ပြပခါလို့တခြား online game ဆိုတဲ့ပုံပါခဲ့တယ်ဆိုရင်ပြုတ်ကမှရှိတဲ့တက်တာပြုတ်ကရှာဖွေဖို့တော့ပန်းစီပေးတယ်မြန်မာနိုင်ငံဖက်ချန်နာဥစားလို့မြန်မာနိုင်ငံဆိုရတာအဖြစ်ရှင်းပန်းစီပေးဖို့လို့ဒီကတော့မြန်မာနိုင်ငံဆိုရနဲ့ဆိုင်အဲ့ဒါတစ်ချက်ပြောတယ်ပါတီမှာပုံတင်ကြထားတဲ့နိုင်ငံရေးပါတီတွေဖြစ်ကြတဲ့ AFP ပါတီ၊ပြည်သူ့ပါတီ PP ၊ပြည်ထောင်စုကြမ်းခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီ USDP ၊ရှမ်းနယ်တိုင်းဒေသများဒီမိုကရက်တစ်ပါတီ၊ကြားဖြူပါတီတို့တရုတ်နိုင်ငံရဲ့ဖိတ်ကြားချက်အရဇူလိုင်20ရက်နေ့ကနေဇူလိုင်28ရက်နေ့ထိတွားရောက်ခဲ့ပါတယ်။ထို့အတူ2023ခုနှစ်နှစ်ကုန်ပိုင်းကရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားခဲ့တဲ့မြန်မာတပ်မတော်နဲ့ညီနောင်မမိတ်တုံးဖွဲ့တို့အကြားလက်နက်ကိုင်ပြည်ပကအတွင်းတရုတ်နိုင်ငံရဲ့ကျောင်းဝင်စစ်ဆေးမှုအရာဟိုင်ကင်တဘောတူညီချက်ကိုရရှိပြီးအပြစ်ခံရဆဲခဲ့ပါတယ်။အဲဒီနောက်အခုနှစ်ဇွန်လ25ရက်နေ့မှာစတင်ပြီးရှမ်းပြည်နယ်မြောက်ပိုင်းကြီးကြောင်မဲ၊နှောင်ချိုမိုးမဲ၊လာရှုနဲ့မန္တလေးတိုင်းအတွင်းကြီးမုတ်ကုတ်မတရားစင်ကူတို့မှာတပ်မတော်နဲ့ညီနောင်မမိတ်တို့တိုက်ပွဲပြန်လည်ဖြစ်ပွားခဲ့ပါတယ်။မြန်မာနိုင်ငံမှာတရုတ်ရဲ့ယင်းနီမြုံနံမှုအများပြားရှိနေပြီးလက်ရှိပြည်ပခအရာ၎င်းတို့ရဲ့အကျိုးစီးပွားကိုထိခိုက်မှုရှိနေတယ်လို့မြန်မာနိုင်ငံရေးလေးလာတုံတတူဦးချင်းမြင့်က CNI သတင်းဌာနကိုပြောပါတယ်အဲ့ဒါဖြစ်နိုင်ပါလေ။အဲ့ဒါလုံးဝဖြစ်နိုင်ပါလေ။ तू ကဟိုသူကစီဝါရေးလုံးတာပေါ့။စီဝါရေးလုံးမဖြစ်ဘူးဆိုရင်တော့တကယ်ပေါ့။စီဝါရေးလုံးလို့ဆိုတာနိုင်ငံတည်ငြိမ်မှဖြစ်မှာပေါ့။ဒါကတော့ဘာလို့ဒီရင်ကိုတောက်ဆိုတာဖြစ်နိုင်ပါ။တိုးတော့လေ तू ကဘာပြအုပ်စိုးသူဆက်ဆက်ကငါခက်ညံ့ညံ့နေဖြစ်ကုန်လို့တောက်ကြတယ်။ तू ကအလိုက်ထိုင်လိုက်ဆက်ဆံရတာ။အဲ့လိုဆက်ဆံရင်းနဲ့ဆက်ဆံရင်းကော်မတီကလည်းပါလာတယ်။ဒီမှာကော်မတီရှိတာ။အဲ့ကော်မတီကသူတို့အကျိုးစီးပွားတွေအတွက်အစိုးရကသူကအကူအညီယူတဲ့ဆံမှာသူကလည်းသိရတာပေါ့။အဲ့ဒါပဲအဓိကတော့ကော်မတီတွေနဲ့အဓိကဖြစ်တာတွေ့တယ်နော်။ဒီလိုစုရတဲ့ပုံစံကတော့ဘုံရပ်ပတ်တဲ့လို့ဘုံရဲရတယ်ကပန်တော်မူမှာပြချတယ်ကမိတ်ဆွေတွေတိတ်ခဲ့တာအောင်ကျေတော့အယူရတဲ့ကျေကျူးတင်တယ်သူတို့ဆောင်းစီထောက်ခံတယ်အဲ့လိုအေးချမ်းနဲ့ရှုပ်ကိုတင်တယ်ဆိုတော့အဲ့ဟုတ်ဖြစ်နိုင်ပါတယ်เนาะတက်ခတ်ပါတယ်ဟုတ်မြန်မာပြည်မှာမြစ်စုံစီမံကိန်းကြောက်ဖြူအထူးစီးပွားရေးဆောင် SCSN နဲ့ရင်းနှီးစိတ်ကန်းတည်ဆောက်ရေးအပါအဝင်တရုတ်ရဲ့ယင်းနှီးမြှုပ်နှံမှုဟာအများဆုံးရှိနေပြီးလက်ရှိမှာလည်းတိုက်ပွဲတွေကြောင့်နေဆက်ကုန်တွဲရေးတွေရပ်တန့်လျက်ရှိနေပါတယ်ဝန်ကြီးတွေဟာနိုင်ငံတော်နဲ့ပတ်သက်တဲ့အကြောင်းကိစ္စရပ်တွေရှိရင်အချိန်မီတင်ပြကြဖို့နတ်ဆက်ကဥက္ကဋ္ဌကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာ
ပြည်ထောင်စုဝန်ကြီးတွေတိုင်းဒေသကြီးနဲ့ပြည်နယ်ဝန်ကြီးချုပ်တွေအနေနဲ့နိုင်ငံတော်နဲ့ပတ်သက်ပြီးအကြောင်းကိစ္စရက်တွေရှိရင်အချိန်မီတင်ပြကြဖို့နာဆကဥက္ကဋ္ဌပူဇော်မှုကြီးမင်းအောင်လှိုင်ကပြောပါရတယ်။2024ခုနှစ်ဇူလိုင်29ရက်နေ့ကကျင်းပခဲ့တဲ့ပြည်ထောင်စုအစိုးရအဖွဲ့အစည်းအဝေးအမှတ်6မြင်းဆောင2024မှာနာဆကဥက္ကဋ္ဌကအဲ့ဒီလိုပြောကြားခဲ့တာဖြစ်ပါတယ်။ပူဇော်မှုကြီးမင်းအောင်လှိုင်ကပြည်ထောင်စုဝန်ကြီးတွေတိုင်းဒေသကြီးနဲ့ပြည်နယ်ဝန်ကြီးချုပ်တွေအနေနဲ့နိုင်ငံတော်နဲ့ပတ်သက်ပြီးအကြောင်းကိစ္စရက်တွေရှိရင်အချိန်မီတင်ပြကြဖို့နဲ့မူဝါဒနဲ့ညီဆောင်ရွက်သွားဖို့လိုအပ်ကြောင်းပြောကြားခဲ့ပါတယ်။အဲ့ဒီနောက်လုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့ကျန်းမာရေးဝန်ထမ်းတွေအတွက်သူတို့တာဝန်ထမ်းဆောင်ရာဧရိယာအတွင်းမှာဝန်ထမ်းအင်အားတွေမဖြစ်မနေစောင့်လုပ်ပေးဖို့လိုအပ်ကြောင်းသူကပြောပါတယ်။လက်ရှိမြန်မာနိုင်ငံမှာလက်နက်ကိုင်ပဋိပက္ခတွေကြကြဲပြက်ပြန့်ဖြစ်ပွားနေပြီးမြန်မာတပ်မတော်ရဲ့စစ်စခန်းတွေနဲ့မြို့နယ်တွေအတိုက်ခံတွေရဲ့တိမ့်ပိုက်ချင်းကိုခံနေရပါတယ်။အလားတူစီးပွားရေးကျဆင်းခြင်း၊ကုန်သွယ်ရေးအဟန့်တားတွေဖြစ်နေခြင်း၊ကုန်စည်နှုန်းတွေကြီးမြင့်နေခြင်း၊စံစဘာဆိုင်ပြုမှုတွေအဟန့်တားဖြစ်လာနေခြင်း၊တရားဥပဒေစိုးမိုးမှုလျော့နယ်လာခြင်း၊လောင်းစားနဲ့အွန်လိုင်းလိမ်ညာမှုတွေပေါ်များလာခြင်း၊တရားမဝင်လုပ်ငန်းတွေပေါ်များလာခြင်းစသည်တို့ကိုမြန်မာနိုင်ငံသားတွေကရင်ဆိုင်နေကြရပါတယ်။အဲ့ဒီအခြေအနေနဲ့ပတ်သက်ပြီးတိုင်းဒေသကြီးနဲ့ပြည်နယ်အစိုးရအဖွဲ့ပြည်ထောင်စုအစိုးရအဖွဲ့တို့ကအချိန်မီတင်ပြမှုတွေမရှိတာကြောင့်မြန်မာနိုင်ငံဟာအထွေထွေအကြက်တဲတွေနဲ့ရင်ဆိုင်နေရတာဖြစ်တယ်လို့နိုင်ငံရေးကိစ္စတွေနဲ့စီးပွားရေးလုပ်ငန်းရှင်တွေကထောက်ပြကြပါတယ်။မြန်မာနိုင်ငံမှာကြားဖြန်းလို့ခေါ်တဲ့ online လောင်းကစားတွေနဲ့ online ငွေကြေးလိမ်လည်ခြင်းလုပ်ငန်းကိုဒါစီအရေးယူဖို့ပြက်ကွက်မှုကြောင့်တိုင်းဒေသကြီးနဲ့ပြည်နယ်အစိုးရအဖွဲ့အကြီးအကဲတွေစစ်ဘက်နဲ့အရက်ဖက်ဝင်တဲ့အကြီးအကဲတွေဖမ်းဆီးအရေးယူခံရမှုတွေဖြစ်ပွားခဲ့ပါတယ်။တရားမဝင်ကုန်တယ်မှုတွေကြောင့်နိုင်ငံရဲ့စီးပွားရေးကိုထိခိုက်လျက်ရှိပြီးလက်ဆက်ကုန်သွယ်ရေးကိုအဟန့်တားဖြစ်စေတဲ့ကိစ္စရပ်တွေကိုကြက်မက်ရမှာဖြစ်ကြောင်းနာဆာကဥက္ကဋ္ဌပူဇော်မှုကြီးမင်းအောင်လှိုင်ကပြောပါတယ်။ထိုင်းအစိုးရကတရားဝင်ခွင့်ပြုမှုမရှိသေးတဲ့လူတစ်ပတ်ရိုက်ဖို့အတွက်ပွဲစားတွေကလူလက်ခံနေတယ်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါခင်ဗျာ။ထိုင်းအာဏာပိုင်တွေကလူတစ်ပတ်ရိုက်ပေးမယ်လို့အတည်ပြုပြောဆိုထားပေမဲ့လက်ရှိအထိတရားဝင်ပြုလုပ်ခွင့်မထုတ်ပြန်ထားသေးပေ။ပွဲစားတွေကနေဗတ်ရိုက်လူသူတွေကိုလက်ခံစုဆောင်းနေကြတယ်လို့လူသမားရေးဆောင်ရွက်နေသူတွေကစီရင်တဲ့တင်းဌာနကိုပြောပါတယ်။အဲ့ဒီလိုဗတ်ရိုက်ဖို့ပွဲစားတွေကနေလူလက်ခံကြတဲ့အခါမှာတော့ကြိုတင်ငွေအဖြစ်ပေးချေထားကြရပြီးအမှန်တကယ်ဗတ်ရိုက်ခွင့်ပြုတဲ့အခါမှာငွေကြေးအလိမ်ခံလိုက်ရတဲ့ကိစ္စရပ်တွေဖြစ်ပေါ်လာနိုင်တယ်လို့ပညာရေးနဲ့ဖွံ့ဖြိုးတိုးတက်ရေး Foundation FED မှာအလို့သမားတာဝန်ခံဦးမင်းကစီရင်တဲ့တင်းဌာနကိုပြောပါတယ်။လူထုမှန်အားတော့ကျွန်တော်လည်းကြားနေတာစောင့်နေတာပဲ။ဒါပေမဲ့ဒီတော့ဒီမှာတော့ကျွန်တော်ရှိလို့ခေါ်လာလေးပေါ့နော်သူကြားရီပွဲစားတွေကတော့သူကအဲ့လိုတုတ်ပြီးလို့ရတယ်ဆိုပြီးတော့ပဲပြောပြီးတော့ပေါ့နော်အာပကံကြီးကျူယူဒီရက်ကကျတော့အခုချိန်ကြီးကပြင်းပြောင်းတယောက်မှလုံးလို့အာတယောက်မှဆိုတရားဝင်တယောက်မှလုံးလို့မရသေးဘူးဒါကျွန်တော်ကြိုက်တော့ပြန်လုပ်ရဆိုတာဟိုပြောမယ်ဆိုလို့ရှိရင်ဒီအခုတော့ဒါပါတော့အစ်စ်သူစ်ခေါ်ရဆိုတဲ့ဥစ္စာကိုထုတ်ပြန်ပြီးအတီးထွက်လာပြီးတော့မှအဲ့ဒီအတွက်သူကအတီးဘောနော online တင်နေတဲ့ဖြစ်အလုံးလို့အဲ့ဒီနေ့အတိုင်းတော့တွေ့ရတာဟုတ်တချို့ကျတော့လည်းဟိုဒီ agency ပွဲသားတွေဘောနော်သူတို့တွေကတောက်ထားရရှိတယ်အဲသူတို့ကယုံကြည်ရတဲ့ပုံမှန်တိုင်းပြောပါဗျာဟိုဒီဒီအကျိုးတော်လုပ်ငန်းတွေလုပ်နေတဲ့ပွဲသားတွေ agency လုပ်နေတာရှိသူတို့လည်းဒါပေမဲ့ဟိုဟိုသားဘောနော်တရားဝင်ထုတ်ပြန်ကြအဲဒီတစ်နေ့တရားဝင်အသက်ဝင်နေတာကိုသူတို့လည်းစောင့်ရတာပဲဒါပေမဲ့သူတို့ကတော့အသက်လက်ပြီးသွားပြီးယူပြီးတော့သူတို့အသက်နဲ့လောက်ပြီးတော့စောင့်နေတာပေါ့ပြီးခဲ့တဲ့ဇွန်လကတရားမဝင်ရွှေ့ပြောင်းလုပ်သားတွေကိုလူသစ်ဗတ်ရိုက်ပေးဖို့ထိုင်းစိုးရအဖွဲ့ကနေအတည်ပြုခဲ့တာဖြစ်ပေမဲ့လည်းနောက်ဆက်တွဲလုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးတော့ဒီကနေ့အထိတစုံတရာထပ်မံထုတ်ပြန်လာတာမျိုးမရှိသေးကြောင်းလည်းသိရပါတယ်။လူသစ်ဗတ်ရိုက်တဲ့အခါမှာပြုလုပ်မဲ့လူတွေအနေနဲ့အလို့ရှင်တစ်ထည့်ရှိဖို့လိုအပ်ပြီးထိုင်းကိုရောက်ရှိနေတဲ့မြန်မာတွေထဲကမှ85ရာခိုင်နှုန်းခန့်ဟာအလို့ရှင်တစ်ထည့်မရှိကြတဲ့အပြင်ဘာသာစကားအခက်အခဲတွေကြောင့်ပွဲစားအေဂျင့်တွေနဲ့တပြုလုပ်ကြတာဖြစ်ပါတယ်။ထိုင်းစိုးရဘက်ကနေပြုလုပ်နိုင်မဲ့ရက်ကိုတရားဝင်မထုတ်ပြန်ထားသေးတဲ့အတွက်ငွေကြေးတစုံတရာကောက်ခံခွင့်မရှိသေးကြောင်းပွဲစားအေဂျင့်တွေအနေနဲ့လည်းတင့်တင့်နဲ့ဝန်ဆောင်ခနှုံထတာရယူပြီးမမှန်ကန်ကန်ဆောင်ရွက်ပေးတဲ့ကြောင်းလူသမားခွင့်ရေးဖောင်ဒေးရှင်း LRF မှဦးအောင်ကျော်ကစီရင်တဲ့တင်ဌာနကိုပြောပါရစေ။ဘလုံးမင်းနန္ဒာကြီးအားလုံးကဘာသာစကားစာပြီးအားနေတဲ့ခါမှာအရင်ရောင်းနေပြီးသားဖြစ်တဲ့ဒီပေါင်းရတာကြတယ်မြန်မာနိုင်ငံသားတွေအားငါကလည်းငါကလည်းငါကလည်းဆက်လက်ပြီးလုပ်နေတာပေါ့လေ။ငါလည်းကိုကြီးကြီးကကိုကြီးကြီးကပုဂ္ဂိုလ်အရည်ရချောင်းနေတဲ့တောင်းဒီကတည်းကလည်းအဲဒီကျော်ကြီးရတာဖြစ်ပါတယ်။ကျွန်တော်မင်းမင်းသားကြီးကပုံတန်းကြီးပုံကြီးချိပဲချိပဲပြုတ်မှာအဲဒီတည်းကဒီကိုဦးဆောင်မှုနဲ့လက်ကမ်းမှာမတရားအကျိုးနဲ့မချပြီးလုပ်ကြမှာဖြစ်တယ်။အဲအမှန်လည်းပြောမှတော့ကိုယ်ရင်းလူပြတ်တာပြောအောင်ဆိုခုချိန်မှာခိုင်းချရကခုံလေးတွေရမှာအရှင်ကမ်းမှာဘယ်လိုကောင်လည်းလောက်ကမ်းမှာဖြစ်တယ်ထိုင်းအာဏာပိုင်တွေကအထောက်အထားတစုံတရာပြုလုပ်ပေးတဲ့အခါတိုင်းပွဲစားတွေကနေကြိုတင်ကလူစုဆောင်တက်ပြီးတော့
အကြောင်းမျိုးမျိုးကြောင့်မလုပ်ဖြစ်သူတွေရှိပါကသူတို့ရဲ့နေရာတွေမှာတခြားသူတွေကိုငွေကြေးပုံမူကောက်ခံပြီးအစားထိုးထည့်ပေးတဲ့ပုံစံမျိုးပြုလုပ်ကြတာဖြစ်ကြောင်းလည်းသိရပါဗျ။ဆလပီစီအန်အင်ဒရင်ဟာနာရဲ့နိုင်ငံသားသတင်းတွေတင်ဆက်ပေးပါမယ်။ဖိလစ်ပိုင်နိုင်ငံဟာ2025ခုနှစ်အတွက်ကာကွယ်ရေးအတုံးစစ်ကိုမြင့်တင်သွားမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာ။ဖိလစ်ပိုင်နိုင်ငံဟာ2025ခုနှစ်အတွက်ကာကွယ်ရေးအတုံးစစ်ကိုပီဆို 256.1 ဘီလီယံဒေါ်လာ 4.38 ဘီလီယံအတုံးပြုဖို့ရှာတာကြောင့်ဘတ်ဂျက်ဝန်ကြီးဌာနကဇူလိုင်လ29ရက်နေ့မှာပြောကြားခဲ့တာနဲ့ပတ်သက်ပြီးရိုက်တာကဖော်ပြခဲ့ပါတယ်။ဖိလစ်ပိုင်ရာပြည်ပရန်ကာကွယ်ရေးကဏ္ဍကိုအစင်းမြင့်တင်ဖို့ကြိုးပမ်းနေချိန်မှာအဒီအတုံးစစ်ပမာဏအခုနှစ်ကာကွယ်ရေးအတုံးစစ်ထက်6.4% ကိုမြင့်တက်လာခဲ့တာပါ။ဒါအပြင်တောင်တရုတ်ပင်လယ်မှာတရုတ်နဲ့နယ်မြေပိုင်ဆိုင်ရေးအငြင်းပွားမှုတွေနဲ့နှစ်နိုင်ငံကမ်းခြေဆောင်တပ်ဖွဲ့တင်ပေါ်တွေအကြားထိတိုက်တွန်းမှုတွေမြင့်တက်နေတဲ့အချိန်မှာကာကွယ်ရေးအတုံးစစ်ကိုမြင့်တင်ဖို့ဖိလစ်ပိုင်အစိုးရကအဆိုပြုခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီကာကွယ်ရေးအတုံးစရိတ်ဟာ2025ခုနှစ်အတွက်အစိုးရရဲ့အတုံးစရိတ်စုစုပေါင်းပြည်ဆို 6.35 ဘီလီယံရဲ့400ကိုင်လုံးဖြစ်ပြီးအဲ့ဒီအတုံးစရိတ်ရတာမှုကိုအတည်ပြုချက်ရရှိဖို့ဘတ်ဂျက်ဝန်ကြီးဌာနကဇူလိုင်လ29ရက်နေ့မှာလွှတ်တော်ကိုတင်သွင်းခဲ့တာပါကာကွယ်ရေးအတုံးစရိတ်စုစုပေါင်းနဲ့ပြည်ဆို 204.4 ဘီလီယံကိုကြီးရည်လေတပ်ဖွဲ့တွေရဲ့ကာကွယ်ရေးအစီအစဉ်တွေအတွက်အသုံးပြုမှာဖြစ်ပြီးပြည်ဆိုဘီလီယံ50ကိုစစ်တပ်ရဲ့အစင်းမြင့်တင်မှုမှန်ရေးအစီအစဉ်အတွက်အသုံးပြုသွားမယ်လို့ဘတ်ဂျက်ဝန်ကြီးဌာနကပြောကြားခဲ့ပါတယ်ကာကွယ်ရေးအတုံးစရိတ်မြင့်တင်မှုဟာမိမိတို့ရဲ့အချုပ်အခြာအာဏာနဲ့နေမြေတည်တံ့ခိုင်မြေရေးကိုထိန်းသိမ်းမှုဖြစ်ကြောင်းဘတ်ဂျက်ဝန်ကြီးအမီနာပန်ကန်တာမန်ကလွှတ်တော်အမတ်တွေကိုပြောကြားခဲ့ပါတယ်။အဆိုပြုထားတဲ့2025ဘတ်ဂျက်အရတောင်တရုတ်ပင်လယ်အတွင်းမှာရှိတဲ့ကင်းလက်မစ်ရှင်တွေထောက်ပို့မစ်ရှင်တွေကိုလိုက်ပါစောင့်ချက်ပေးနေရတဲ့ဖိလစ်ပိုင်ကမ်းခြေဆောင်တပ်ဖွဲ့ဟာလက်ရှိဘတ်ဂျက်ထက် 600 ကိုင်လုံးတိုးမြင့်ရရှိမှာဖြစ်ပြီးနှံမိုးအနေနဲ့ 31.4 ဘီလီယံရရှိမှာပါလာမယ့်နှစ်အစိုးရရဲ့အလုံးစုံအတုံးစရိတ်ဟာနိုင်ငံ GDP ရဲ့22%ကိုင်လုံးနဲ့ညီမျှနေပြီးလက်ရှိဘတ်ဂျက်ထက် 10.1% ကိုင်လုံးမြင့်တက်ခဲ့တာပါဒါအပြင်အစိုးရရဲ့အတုံးစရိတ်စုစုပေါင်းနဲ့ပညာရေးခန္ဓာအတွက်အတုံးစရိတ်ကိုပြည်သို့ 989.6 ဘီလီယံအထိရထားကြောင်းသိရပါတယ်တောင်တရုတ်ပင်လယ်ရေကွက်နိုင်ငံရဲ့ဝန်ကြီးတွေဆွေးနွေးခဲ့ကြတဲ့ဆိုတဲ့သတင်းကိုလည်းကြည့်ရအောင်ပါခင်ဗျာကွက်အဖွဲ့ဝင်နိုင်ငံတွေဖြစ်တဲ့ Australia, India, Japan နဲ့ American တို့ကနိုင်ငံခြားရေးဝန်ကြီးတွေဟာတောင်တရုတ်ပင်လယ်အတွင်းချင်းချောက်မှုတွေအန္တရာယ်ရှိတဲ့ချင်းကပ်လုံဆောင်ပုံတွေနဲ့ပတ်သက်ပြီးအလွန်ဆိုးရိမ်ကြောင်းပြောကြားခဲ့တယ်လို့ Reuters ကဖော်ပြခဲ့ပါတယ်။ဂျပန်နိုင်ငံတိုကျိုမြို့တော်မှာပြည်လုပ်တဲ့ကွက်အစည်းအဝေးအပြီးပူးတွဲထုတ်ပြန်ချက်မှာအဖွဲ့ဝင်နိုင်ငံတွေအနေနဲ့ဒေသတွင်ပင်လယ်ရေကြောင်းလုံခြုံရေးကိုမြင့်တင်ဖို့လည်းကတိပြုခဲ့ကြတာပါ။အဲ့ဒီအစီအဝေးကိုအော်စတြေးလျနိုင်ငံခြားရေးဝန်ကြီးပန်နီဝေါင်၊အိန္ဒိယနိုင်ငံခြားရေးဝန်ကြီးစူပရာမန်ယန်ဂျန်ရှန်ကဂျပန်နိုင်ငံခြားရေးဝန်ကြီးယိုကိုကာမီကာဝါနဲ့အမေရိကန်နိုင်ငံခြားရေးဝန်ကြီးအန်တိုနီဘလင်ကင်တို့တက်ရောက်ခဲ့ပါတယ်။ဇူလိုင်လ28ရက်နေ့ကအမေရိကန်နဲ့ဂျပန်အကြားပြုလုပ်ခဲ့တဲ့လုံခြုံရေးဆွေးနွေးပွဲဒီမှာလေမဟာမိတ်နှစ်နိုင်ငံကတရုတ်ဟာဒေသတွင်းရင်ဆိုင်နေရတဲ့အကြီးမားဆုံးမဟာဗျူဟာမြတ်စိန်ခေါ်မှုဖြစ်ကြောင်းသတိကပ်ခဲ့တာပါ။အရှေ့တရုတ်ပင်လယ်နဲ့တောင်တရုတ်ပင်လယ်တွေကအခြေအနေတွေကိုကျွန်တော်တို့အရင်ဆိုရင်ပါတယ်။အင်အားသုံးမှုဒါမှမဟုတ်ချင်းချောက်မှုတွေနဲ့ရှင်ရင်းဆွဲအခြေအနေကိုပြောင်းလဲမဲ့တစ်ပတ်သက်လှုပ်ဆောင်ချက်တွေကိုပြင်းပြင်းထန်ထန်ဆန့်ကျင်ကြောင်းထပ်လောင်းအတည်ပြုတယ်လို့နိုင်ငံခြားရေးဝန်ကြီးတွေကတရုတ်ကိုတိုက်ရိုက်အမိသက်ခြင်းမရှိဘဲထုတ်ပြန်ခဲ့တာပါ။ဒါအပြင်တောင်တရုတ်ပင်လယ်မှာကမ်းခြေဆောင်တပ်ဖွဲ့တင်မော်တွေနဲ့ပင်လယ်ရေကြောင်းပြည်သူစစ်တင်မော်တွေကိုအန္တရာယ်ရှိစွာအသုံးပြုမှုအပါအဝင်ချင်းချောက်အချက်ကိုင်နဲ့လှုပ်ဆောင်ချက်တွေအငင်းပွားဖို့စီရေးအသွင်ဆောင်မှုတွေနဲ့ပတ်သက်ပြီးစိုးရိမ်ကြောင်းလည်းကွဲနိုင်ငံခြားရေးဝန်ကြီးတွေကပြောကြားခဲ့ပါတယ်။ကွက်နိုင်ငံခြားရေးဝန်ကြီးတွေရဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးတရုတ်နိုင်ငံခြားရေးဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူလင်ချန်းကတုံ့ပြန်ခဲ့တဲ့အခါမှာကွက်အဖွဲ့ဟာတင်မမှုတွေမြင့်တက်စေဖို့လှုံ့ဆော်နေခြင်းထိတိုက်တွေးဖို့လှုံ့ဆော်နေခြင်းအခြားနိုင်ငံတွေရဲ့ဖွံ့ဖြိုးတိုးတက်မှုကိုဟန်တားခြင်းတို့လှုံ့ဆော်ခဲ့တယ်လို့ပြောကြားခဲ့တာပါ။မကြသေးခင်ကတရုတ်တင်မော်တွေကတောင်တရုတ်ပင်လယ်အတွင်းမှာရှိတဲ့ပိုင်ဆိုင်မှုအငင်းပွားနေတဲ့ Second Thomas တောင်ကုန်းအနီးမှာဖိလစ်ပိုင်တင်မော်တွေနဲ့ထိတိုက်တွေ့မှုတွေဖြစ်ပွားခဲ့ပြီးဇူလိုင်လအတွင်းကတရုတ်နဲ့ဖိလစ်ပိုင်အကြားတင်မမှုတွေလျှော့ချဖို့သဘောတူညီခဲ့တာတော့တင်မမှုတွေရှိနေဆဲဖြစ်ပါတယ်။ကွက်အဖွဲ့ကတော့သူတို့အနေနဲ့ဂျိုရုဆက်တော်ကြီးအချက်အလက်တွေတက်ဆိုင်ရာလေ့ကျင့်သင်ကြားမှုတွေကနေတဆင်းမိဖတ်နိုင်ငံအချင်းချင်းကူညီပေးမှုအပါအဝင်လွတ်လပ်ပွင့်လင်းတဲ့ပင်လယ်ရေကြောင်းအခင်းအကျင်းကိုထိန်းသိမ်းဖို့အစီအစဉ်တွေလှုပ်ဆောင်နေကြောင်းပြောကြားခဲ့တာပါ။ဂျပန်နိုင်ငံမှာလူတူလိုက်ပါစင်းနေနိုင်တဲ့လျှက်စစ်ခီးဆောင်လက်ဆွဲတစ်တာအိတ်တွေအတုံးပြုမှုကိုထိန်းချုပ်ကန့်တတ်မှုလှုပ်ဆောင်လျက်ရှိတဲ့ဆိုတဲ့တဲ့ကိုဆက်လက်တင်ဆက်ပေးရခင်ဗျာဂျပန်အာဏာပိုင်တွေဟာနိုင်ငံအသွင်းမှာရှိတဲ့လမ်းတွေပေါ်မှာလူတူလိုက်ပါစင်းနေနိုင်တဲ့လျှက်စစ်ခီးဆောင်လက်ဆွဲတစ်တာတွေအတုံးပြုမှုကိုထိန်းချုပ်ကန့်တတ်မှုတွေလှုပ်ဆောင်လျက်ရှိကြောင်းဘန်ကောက်ပို့စ်ကဖော်ပြခဲ့ပါတယ်ဒီပခီးသွားတွေဟာလမ်းတွေပေါ်မှာအရိလျက်စစ်ခီးဆောင်လက်ဆွဲတစ်တာတွေကိုစီးနှင်းတဲ့အခါမှာမတော်တဆမှုတွေမြင့်တက်လာခဲ့ပြီးနောက်ဂျပန်အာဏာပိုင်တွေကစီကံတင်ကြပ်မှုတွေပြုလုပ်လာတာပါ။မကြသေးခင်ကတရုတ်အမျိုးသမီးတို့ဟာ
အိုဆာကာမြို့မှာရှိတဲ့လူသွားစင်္ကြံတွေပေါ်မှာဘိန်းတုံးမိပါတဲ့လျှက်စစ်ခီးဆောင်လက်ဆွဲတက်တာကိုစီးနင်းခဲ့တာကိုတွေ့ရှိခဲ့ပါတယ်။အဲဒီနောက်အဲဒီလျှက်စစ်ခီးဆောင်လက်ဆွဲတက်တာကိုတရားမဝင်အသွင်ပြုမှုနဲ့တရားစွဲဆိုခံရတဲ့ပထမဆုံးအမှုဖြစ်လာခဲ့တာပါ။ဘက်ထရီအားနဲ့စွမ်းအင်ပေးရတဲ့အဲဒီလက်ဆွဲတက်တာတွေဟာပုံမှန်လက်ဆွဲတက်တာတွေလိုမျိုးဖြစ်ပေမဲ့လက်ကင်တွေဆွဲထုတ်နိုင်ပြီးလိုရာကိုတွာလာနိုင်တာကြောင့်ခရီးသွားတွေကသူတို့ရဲ့ခရီးဆောင်တက်တာပေါ်မှာထိုင်ပြီးဆင်းနေနိုင်ပါတယ်။အဲ့ဒီလျှက်စစ်လက်ဆွဲတက်တာတွေကိုဘလက်ပင်အဖွဲ့ဝင်တွေအပါအဝင်ကေပေါ့ကျဲပို့နေကစီးနင်းခဲ့ကြတာကြောင့်အာရှနိုင်ငံအများအပြားမှာအဲ့ဒီလျှက်စစ်လက်ဆွဲတက်တာတွေအသုံးပြုမှုဟာလျင်မြန်စွာမြင့်တက်လာခဲ့ပါတယ်။အခုလအစောပိုင်းကလည်းအင်ဒိုနီးရှားနိုင်ငံကယောက်ျားလေးတဦးဟာဂျပန်ရဲ့လူအစီကားဆုံးဈေးဝယ်နေရာတွေထဲကတခုအပါအဝင်ဖြစ်တဲ့အိုဆာကာမြို့မှာရှိတဲ့ဒိုတွန်ဘိုရီရပ်ကွက်ရဲ့လူသွားစင်္ကြံလမ်းတွေပေါ်မှာလျှက်စစ်လက်ဆွဲတက်တာကိုစီးနင်းခဲ့တာကြောင့်တာဝန်ရှိသူတွေကဟန်တာခဲ့ရပါတယ်။ဂျပန်မှာပြည်ပခရီးသွားဝင်ရောက်မှုကျဆင်းနေချိန်မှာအဲ့ဒီလိုလျှက်စစ်လက်ဆွဲတက်တာတွေကိုစီးနင်းမှုကြောင့်မတော်တဆမှုတွေမြင့်တက်လာခဲ့တာကြောင့်အာဏာပိုင်တွေကစီးမျဉ်းစည်းကမ်းတွေကိုပြောင်းလဲထုတ်ပြန်ခဲ့ရပါတယ်။လက်ရှိထုတ်ပြန်ခဲ့တဲ့စီးမျဉ်းစည်းကမ်းတွေအရအဲ့ဒီလျှက်စစ်ခရီးဆောင်လက်ဆွဲတက်တာကိုမော်တော်ယာဉ်အမျိုးအစားထဲမှာထည့်သွင်းတတ်မှတ်လိုက်ပြီးဘေးကင်းလုံခြုံစွာနဲ့မှန်မှန်ကန်ကန်အသုံးပြုရမှာဖြစ်တယ်လို့စီးနင်းသူကရှင်မောင်းလိုက်စင်ရှိရမှာဖြစ်ကြောင်းလဲစီးကမ်းထုတ်ပြန်ခဲ့တာပါ။လျှက်စစ်ခရီးဆောင်လက်ဆွဲတက်တာတွေဟာဘက်ထရီအားအပြည့်သွင်းရမယ်ဆိုရင်အလေးချိန်ပေါင်160ကိုတင်ဆောင်ပြီးတနအိရှင်းမိုင်တော့အချိန်နဲ့6မိုင်အကွာဝေးတိစင်းနေအသုံးပြုနိုင်ပါတယ်။ CNN သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အာဆာသတင်းတင်ဆက်ပေးပါမယ်။အာဆင်နယ်နဲ့ဆူပလာတွေရယူရှင်တယ်လို့ကစားသမားအစ်ဖြစ်သူကာလာဖီယိုရီကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါခင်ဗျာ။အာဆင်နယ်အသင်းရဲ့ကစားသမားအစ်ဖြစ်တဲ့နောက်ခံလူကာလာဖီယိုရီကအသင်းနဲ့ဆူပလာတွေရယူခြင်းတယ်လို့ပြောလိုက်ပါတယ်။ကလာဖီယိုရီကကျွန်တော်ဟာနီးပြအာဒီတာဤဒူတို့နဲ့လွန်ခဲ့တဲ့နှစ်လနီးပြကစကားပြောခဲ့ပါတယ်။သူတို့ကကျွန်တော်ကိုဒီကိုလာဖို့စီရင်ခဲ့ပြီးကျွန်တော်ကလည်းပြောင်းရွှေ့နိုင်မယ်ဆိုတာယုံကြည်မှုရှိခဲ့ပါတယ်။ကျွန်တော်အတွက်တော့ဒါဟာကစားသမားတဦးအနေနဲ့တိုးတက်လာနိုင်တဲ့အကောင်းဆုံး project ပါပဲ။ကျွန်တော်တိုးတက်ခြင်းနဲ့ဆူဖလာတွေရယူခြင်းပါတယ်။အာဆင်နယ်ကကျွန်တော်အတွက်အကောင်းဆုံး project ပါပဲလို့ပြောခဲ့ပါတယ်။အသက်22နှစ်အရွယ်ရှိအီတလီနောက်ခံလူကလာဖီယိုရီကဘိုလော့ဂနာအသင်းကနေအာဆင်နယ်အသင်းထံပေါင်52သန်းနဲ့5နှစ်စာချုပ်ချုပ်ဆိုပြီးပြောင်းရွှေ့ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ယူရို2024ပြိုင်ပွဲမှာအီတလီအသင်းတွဲခြေစွမ်းပြသနိုင်ခဲ့တဲ့ကလာဖီယိုရီကအသင်းကြီးအချို့ရဲ့ပြင်မှတ်ဖြစ်ခဲ့ပေမယ့်အာဆင်နယ်အသင်းကသူ့ကိုခေါ်ယူနိုင်ခဲ့တာပါ။ကလာဖီအိုရီဟာအာဆင်နယ်အသင်းဖော်တွေနဲ့အတူဖီလာဒဲလ်ဖီးယားမှာပူးပေါင်းကလေ့ကျင့်မှုတွေပြုလုပ်နေတာဖြစ်ပါတယ်။ကလာဖီအိုရီဟာပြီးခဲ့တဲ့ရာသီကဘိုလော့ဂနာအသင်းကိုစီးရီးအေပြိုင်ပွဲမှာချန်ပီယံလိဝင်ခွင့်ရရှိအောင်စွမ်းဆောင်ပေးနိုင်ခဲ့တဲ့အတူတွေကတူဖြစ်ပါတယ်။အာဆင်နယ်အသင်းနီးပြအာရီဒါကအလွန်ကောင်းမွန်တဲ့ခေါ်ယူမှုလို့ကလာဖီအိုရီကိုခေါ်ယူပြီးမှပြောခဲ့ပါတယ်။အီတလီနောက်ခံလူဟာဘိုနောက်ခံလူအဖြစ်ရောဘယ်နောက်ခံလူအဖြစ်ပါကစားနိုင်တဲ့သူဖြစ်လို့နီးပြအာရီဒါအတွက်အသင်းလူစည်းမှာရွေးချယ်စရာတွေပိုပြီးရရှိလာခဲ့တာပါ။အစနေတဲ့ဟာကလာဖီအိုရီကိုခေါ်ယူနိုင်ခဲ့ပေမဲ့အကယ်ဒမီထရက်စမီရိုကိုဖူဟန်အသင်းထံကနဦးပြောင်းရွှေ့ခြင်းပေါင်28တန်းနဲ့ရောင်းချဖို့သဘောတူညီခဲ့ပါတယ်။စမီရိုဟာ2010ခုနှစ်ခရဲကအာဆင်နယ်အသင်းမှာရှိခဲ့တာဖြစ်ပြီး2018ခုနှစ်မှာအသင်းကြီးအတွက်ပွဲထွက်ခွင့်ရရှိခဲ့ပြီး115ပွဲကစားခဲ့က18ဂိုးသွင်းယူနိုင်ခဲ့တာဖြစ်ပါတယ်။CNN သတင်းဌာနရဲ့2024ခုနှစ်ဇူလိုင်30ရက်နေ့တွင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ကြအပိတ်တူတွေအားလုံးရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။